မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2029ခုကထွက်ရှိထားခဲ့တဲ့လိုအပ်တဲဖို့ဆက်ကားလေးကိုတင်ဆက်ပေးသွားလိုပါရီဆက်ကားလေးကတရုတ်ပြည်မှကြီးမှ एफ ူရာဆက်ပြက်ခေါဆောင်ယွန်းတင်ကအရေးကြီးတွေ့ချစ်ချက်တွေကိုရှင်းပြဖို့အတွက်သူရနောက်လိုက်နောက်တောင်းရဲ့အားလုံးကိုစုဝေးထားပါရီသူကထူးဆန်းတဲ့အနေအယောင်တိုင်ရှိဘူးလေးကိုပြသပြီးတော့ အထဲမှာဆိုတော့အဖူရာအပလီစီယာယောဂါပြောင်စီပါဝင်ပါရည်ဒီစီကရောဒီပိုင်နဲ့တစ်ခုလုံးကိုအနိုင်ယူဖို့အတွက်ပြိုင်ဆိုင်ရှားတဲ့စွမ်းရည်ကိုပြီးဆွနိုင်မယ်လို့သူတို့ကယုံကြည်ကြပါရည်နောက်လိုက်နောက်ပါတွေကဈေးရည်ကိုတောင့်နေကြတဲ့အခါမှာတော့နာမည်ကြီးတိုက်ရှိဖိုက်တာ၂ယောက်ဖြစ်တဲ့ចောင်းနဲ့ယမ်တို့ကကြားဖြတ်ဝင်ရောက်လာကြပြီးတော့ယွန်တင်ကဈေးအတုဝေကိုတိုက်နေပါတယ်ဆိုပြီးဆွဆွေးကြပါရည်မကြာခင်မှာတော့တပဲတွေအလုံးကလည်းမရှိမဆတ်တဲ့나ချင်းမှုကိုခံစားနေကြရပြီးယွန်တင်တိုက်လိုက်တဲ့အရာကအစိတ်တွေစွာကိုတိရှာတွားစေခဲ့ပါရည်ယမ်ကဆက်ခေါဆောင်ကိုဓာရှိနဲ့ချက်ချင်းတိုက် ပြီးတော့ကြောင်ကတော့ထွက်ပေါ်လာတဲ့အဆောင်လေးကိုရှင်းထုတ်ပါတယ် အဲ့ဒီနောက်လက်ဗလာနဲ့ပဲယုံတင်ကိုတိုက်ခိုက်တဲ့နေရာမှာယံကိုဝင့်ကူပစ်လိုက်ပြီးနောက်ဆုံးတိုက်ရှိအစွမ်းနဲ့အနိုင်ယူခဲ့ပါတယ်။နှယောက်တားကလည်းအနှဲအောင်ဘူးလေးကိုအောင်မြင်စွာနဲ့ပြန်ယူနိုင်ခဲ့ကြပြီးတက္ကံသူမမှန်မှုစွန့်တော့စစ်ပွဲကြီးဝစ်ဖြစ်ပွားလာနိုင်တာကြောင့်ဆရာကြီးစီကိုပြန်အပ်ဖို့ယံကိုတိုက်တွန်းပါတယ်။တကယ်တော့စစ်ပွဲကလည်းမပြီးသေးပါဘူး။အစိတ်ဆရာကြီးဖြစ်သူကခေါင်းလောင်းတလုံးကိုတီးလိုက်ပြီးတော့တေးလူမျိုးပါတဲ့ဘဲဝေကိုဆွံပြီးဝေအဖြစ်ပြောင်းလဲသွားစေခဲ့ပါတယ်။သူကဆွံပြီးဝေကိုရင်းဆိုင်ဖို့အတွက်စူးစမ်းပြိမဲ့လဲနောက်ဆုံးမှာတော့အစိတ်မိသွားခဲ့ပြီးဆရာကြီးစီကို လာရောက်ကြည်တင်ပေးလိုက်ရပါပြီ။အဲ့ဒီအချိန်ဖူရှိဝါမဆိုတော့ရယမ်ကမိနကားဆရာကြီးကိုအပူရာဆက်ဖြစ်စဉ်အကြောင်းအားပြေးပြီးတော့သတိပေးပါရီ။သူမကသူ့ကိုတိုင်ရှိဘူးအားပေးလိုက်ပြီးတော့ဆရာကြီးကဘူးဟာအတုကြီးစွာကိုတိလျလန့်သွားခဲ့ရပြီးရွာသူရွာသားအလုံးကိုရွာကနေထွက်ခွာကြဖို့ချက်ချင်းကိုအမိန့်ပေးပါရီ။မိနကားကြီးကယုံတင်သူမကိုတမင်ထွက်တော်ဆီလိုက်တာပါလို့ရှင်းပြပါရီ။ဒီလိုမှပဲတကက်တိုင်ရှိဘူးအစ်စ်ကိုထိမ့်တင်ထားတဲ့နေရာဖူရှိဝါကိုသူမကဥဆောင်ပေးတဲ့သဘောနဲ့လမ်းကိုတိနိုင်စေဖို့အတွက်ပဲဖြစ်ပါရီ။ထင်ထားတဲ့အတိုင်းပါပဲယုံတင်ဥဆောင်တဲ့အပူ ဖိုက်တာတဖွဲ့ကဘူးအစ်စ်ကိုယူကြဖို့အတွက်ရွာစီကိုရောက်လာခဲ့ကြပါလိ။ညနေမှပြုတ်လောက်ကြပြီမဲ့လဲဆရာကြီးကဘူးကိုပြေးလိုက်ဖို့အတွက်တဘောမတူတာကြောင့်ဝင်ကခေါင်းလောင်းကိုထတ်တီးလိုက်ပြီးအပူရာဆပ်နဲ့ဖူဂျီရွာသားတွေအားမှာတိုက်ပွဲကြီးစတင်ခဲ့ရပါလိ။တိုက်ပွဲကိုသူတို့မနိုင်ဘူးဆိုတော့တိရှာပေါက်လဲဆရာကြီးကလည်းယမ်ကိုသူ့ရဲ့အင်ခေါ်သွားလိုက်ပြီးတော့အခန်းတ칸ထဲဝင်ပုံးကအပူရာနောက်လိုက်နောက်သားဝေမကောင်းစွာသံမျိုးဖြစ်တဲ့ သွေးစ ानि တဲ့ rapture set တဲ့အဖြစ်ပြောင်းလဲနေတယ်ဆိုပြီးပြောပြပါရစ်ဘူးရဲ့အမူလအဆအကြောင်းကိုလည်းသူကယံကိုရှင်းပြပေးပါရစ်တစ်ချိန်တုန်းကစတော့သွေးစ ानि ကြတဲ့ rapture set ကိုနေနှင်းဖို့အတွက်ဆရာကြီး၃ပါးကပူပေါင်းခင်းကြပြီးတော့အလေးအမြတ်ထားအပ်တဲ့ကျန်းစာကိုနှစ်ပိုင်းခွဲကြကာတစ်ပိုင်းမှာစတော့တရိဆန်နိဗ္ဗာန်တွေပါဝင်လျက်ကျန်တဲ့ပိုင်းမှာစတော့မတိမျိုးသုတရပါဖြစ်တဲ့တိုက်ရှိဘူး theme ထည့်ထားတဲ့အရာတို့ပါဝင်ပါရစ်ဒီကျန်းစာအလုံးကိုမိရှို့ပစ်ဖို့အတွက်ဆုံးဖြတ်ခင်းကြပြီးပေမဲ့ကန့်စိုးစွာနဲ့ပဲဆရာကြီး၃ပါးဖြစ်တဲ့စီကျွန်းစီမှာဆွေရုပ်တဲ့အစီစဉ်တစ်ခုရှိနေခဲ့ပြီးတော့ တ ਾਇ ရီဒရီဆန်နီဘူဟာအပိုင်းကိုခိုးဝက်တင်ထားခဲ့ပြီးတခြားလူတွေကိုလက်ဆိုင်နေပဲစံစားသူတွေကိုတာမီရှိုပြစ်ခဲ့ပါလေ။အဲ့ဒီနောက်ဆီယာဂျီကရမ်ကိုဘူးအစစ်ပေးလိုက်ပြီးတော့နဂါကိဆက်ကိုယူသွားကာအဲ့ဒီနေရာမှာဒီအရာကိုဖွင့်နိုင်တဲ့အမျိုးသားတယောက်ကိုရှာဖွေပါဆိုပြီးမာချာလိုက်ပါလေ။မကြာခင်မှာတော့အက်ဆူရာဆက်အခမ်းတဲကိုရောက်ရှိလာခဲ့ပါလေ။မိနဂါဆီယာဂျီကဒီဖိုက်တာအလုံးကိုတယောက်တည်းရင်ဆိုင်လိုက်ရပါလေ။သူကသူ့ရဲကိုအခက်တွေ့အောင်လှုပ်လိုက်ပေးမဲ့လေစီဂျူဝမြတ်မျိုးရခေါင်းငင်ပုံနဂါခေါင်းဆောင်ဘာအိုပေါ်လာခဲ့ပြီးတော့ဆီယာဂျီကိုသူ့ရဲ့နာမည်ကျော်ဓာရှိတိုင်းကွက်နဲ့ ဖြစ်ပါတယ်ငကားကိစ္စရခေါဆောင်ဆရာကြီးဂျီအူကရှောင်းရက်ခန္တာကိုကအစိတ်ကိုသူ့ရဲ့အဆွမ်းနဲ့ဖေရှားဖို့ကြိုးစားပေမဲ့တမှုထူရှာအစိတ်ဖြစ်နေခဲ့တာကြောင့်ကိုတားလို့မရပါဘူးရှင်းရှင်းကသူမရဲ့ခင်မောအခြေအနေကိုစိတ်ပူနေခဲ့ပေမဲ့ဂျီအူကလည်းဘာကိုမှမလုပ်ပြနိုင်ခဲ့ပါဘူး မကြခင်မှာတော့ရန်မြောက်လာခဲ့ပြီးဖူဂျီဝါလေးကဖြက်စီးခံလိုက်ရပါပြီဆိုပြီးဆရာကြီးကိုမျက်ရည်ဝေကြ ག་ ကနေပြောပြပါတယ်ဆရာကြီးဂျီအိုကဘူထဲကမတိမျိုးစုတရဟာအပူရာဆပ်ကိုမကြောက်ရောင်းနိုင်ပါဘူးဆိုပြီးရှင်းပြပါတယ်ဘူကဖြက်စီးလို့လည်းမရတာကြောင့်ဖွင့်ဖို့အတွက်ကာတာတစ်ခုကိုရှာဖွေရမှာဖြစ်ပါတယ်သူကကွမ်အီလူအိုဆန်တီကိုရှာရန်ကြောင်းတဲ့ရန်ကိုအမိန့်ပေးလိုက်ပါတယ် အဲ့ဒီလူကအပူကိုဖွင့်နိုင်ပြီးတော့ကြမ်းစာကိုချက်ချင်းဖျက်ဆီးနိုင်တဲ့အူထက်တော်လူလေးဖြစ်ပါလေ။ဒါအပြင်အစိတ်တွေခန္ဓာကိုယ်အထက်မှာပြန့်ခင်မှာကြောင်းအော်နေတဲ့ဆရာကြီးဟူစီအရင်ဦးဆုံးတွားရအောင်တွားရမှာဖြစ်ပါလေ။အဲ့ဒီအချိန်မှာဆိုတော့အပြင်ကနေတဆုံတယောက်သူတို့ရဲ့စကားဝိုင်းကိုခိုးပြီးတော့နောက်ထောင်နေပုံလေးရပါလေ။ခဏကြာမှတော့ယွာကိုအပူရာဆပ်ဖိုက်တာတွေချောင်းမြောင်းတိုက်ခိုက်လာကြပြီးတော့အပြစ်မဲ့ယွာဒါဝေကိုရေးရဆက်တတ်ဖြစ်ပါလေ။ အိမ်ထဲမှာကြောင်ရံနဲ့ရှင်းရှင်းတို့ထွက်ပြီးကြာရပြီးတော့ဆရာကြီးကြီးဦးကယွမ်တီအမ်ကိုတယောက်ရှင်းရှင်းဖို့အတွက်ဆင်ခေါ်ခဲ့ပြီးအချိန်ကိုဆွဲထားပါလိမ့်။ဓာရှိတိုက်ပွဲကြီးတစ်ခုဖြစ်ပွားခဲ့ရပြီးတော့ဆရာကြီးကြီးဦးကယွမ်တင်မြတ်ခုတ်ချက်ပေါင်းများစွာကိုရှောင်တိန်နိုင်ခဲ့ပြီးတစ်ချက်တစ်ချက်တောင်အပူရာခေါဆောင်ကိုနေရာကောင်းလေးတွေထောက်နိုင်နေခဲ့ပါလိမ့်။ကန့်စိုးတာကတော့ယွမ်တင်ကယူရိုတ Data မရှိခဲ့ပဲအခွင့်ကောင်းကိုအရယူခဲ့ပြီးတော့ဆရာကြီးကိုဓာနဲ့ထိုးတက်ဖြစ်ပါလိမ့်။တစ်ဖက်ကတယောက်ကိုလည်းအဆောင်တွေကလိုက်နေကြပြီးတော့နောက်ဆုံးခြောက်ပိတ်ခံလိုက်ရပါလိမ့်။ကြောင်ကအချိန်အနည်းပိုဆိုးလာနိုင်ခဲ့ပေမဲ့ပြည်ရ ရောက်လာတဲ့တိုင်ရှိအစွမ်းကိုပြသနိုင်စဲဖြစ်ပါလေတိုက်ပွဲအလဲမှာဆိုတော့ရှင်ရှင်ကအဆောင်တယောက်ကတိုက်ခိုက်လာခဲ့ပြီးသူမကလည်း၆ခံပါးကနေပြုတ်ကျသွားရပါလေ ခဏလေးကြမှာတော့ယုံတင်တိုက်ပွဲမှာပဝင်လာခဲ့ပြီးရံကိုသူ့ရဲ့ဓာရှိနဲ့ရှင်းပြပါလေပဒနာအတတ်ခံရပြီဖြစ်တာကြောင့်တခြားရွေးရှိเสียမရှိတော့တဲ့အတွက်จองကလည်းမျောလင့်ချဲမဲ့ပြီးအ내အောင်ဘူးနဲ့အတူခုံချဖို့တာဆုံးပြတ်ခဲ့ပါလေအဲ့ဒီညနေခင်းမှာဆိုတော့ကြီအားဆိုတဲ့ဘုန်းတော်ငေတပါခါจองကို샤တွေ့ခဲ့ပါလေจองအသက်ရှိနေသေးတာကိုတွေ့လိုက်ရပြီးတော့ဘုန်းတော်ငေကလည်းသူ့ကိုခေါ်သွားခဲ့ပါလေတစ်ချိန်တည်းမှာပဲတွုံจုံကအေးကန့်အထဲမှာအမျိုးသမီးအလောင်းတလောင်းကိုတတိထာမိခဲ့ပါလေအဲ့ဒီချိန်တဖက်မှာဆိုတော့ဘာအိုရဲ့ဂျမ်းမာကြီးကလည်းစိတ်မချရဖြစ်နေခဲ့ပါပြီသူ့စီမှာတာရဲ3 စမ်းစမ်းစာကိုပိုင်းဆိုင်သားပြီးတာဖြစ်တာကြောင့်အရန်နောက်မှကြခင်မြန်နိုင်တမအများဆုံးတိုင်းရှိဘူးကိုရှာရမှာဖြစ်ပါတယ်။နောက်ရမှာကျွန်တော်အလွန်အားပြောင်းနေခဲ့ပြီးကြောင်တယောက်သတိပြန်ရလာခဲ့ကာလက်ပြတောင်ကြားအကြောင်းဘုန်းတော်ငယ်ကိုမေးမြန်းကြည့်ပါတယ်။လမ်းမှာကျွန်တော်လောင်းဆိုရဲဒါကြီးအလွန်ကြွမ်းကျင်သူအမျိုးသမီးလေးတယောက်ကိုတွေ့ကြရပြီးတော့သူမကအပူရာဖိုက်တာတွေရအလုံးကိုအလွယ်ကလေးဘယ်လိုမျိုးရှေ့မုန်လိုက်တာလဲဆိုတော့ကိုကြည့်ပြီးမှန်းတက်ကြရပါတယ်။ဆာမူရိုင်းဒုံဂျုံအိမ်မှာဆိုတော့သူကဲလိုက်တဲ့အမျိုးသမီးဟာရှင်းရှင်းဖြစ်နေခဲ့ပါတယ်။ဒါပေမဲ့အမျိုးသမီးကအသိမ့်မိသွားပုံလေပေါ်ပါတယ်။ ကြောင်နဲ့တခြားသူတွေကလက်ပြတောင်းကြကိုရောက်ရှိလာကြပြီးတော့လောင်ကသူမရဲ့အဖေအစိတ်ဆရာကြီးကြောင့်တည်ဆုံးခဲ့ရပြီးတော့သူမဟာလက်စားချေဖို့အတွက်ကြိုးစားနေတာပါလို့ဝန်ခံပါတယ်။အပူရာဖိုက်တာတွေကရုတ်တရက်ရောက်ရှိလာခဲ့ပြီးတော့သူတို့အုံယောက်ကိုတိုက်ခိုက်ပြန်ပါတယ်။လောင်နဲ့ကြောင်တို့နဲ့အတူခုခံကြပြီးတော့ဘုန်းတော်ငယ်ကရှီယာလီတာတယောက်လိုပဲကြောက်တော့အနာဂတ်ကိုခိုးလျစောင့်နေခဲ့ပါတယ်။နောက်ဆုံးမှာဘုန်းတော်ငယ်ကိုဖိုက်တာတယောက်ရဲ့ပြန်ဝဲလာတဲ့ခန္ဓာကိုယ်ကလာထိခဲ့ပြီးတော့သူအနာကရေတွင်းအထက်ပြုတ်ကျသွားခဲ့ပါတယ်။ကြောင်နဲ့လောင်တို့ကသူ့ရဲ့အနာကိုလိုက်သွားဖို့ဆုံးဖြတ်ကြပါတယ်။သူတို့တွေကမြောက် ထန်းတစ်ခုအထဲမှာနောက်ဆုံးတောင်းတင်သွားကြပါလေမကြာခင်မှာတော့ဆရာကြီးဟူပေါ်လာခဲ့ပြီးကြောင်ရက်ခန္ဓာကိုယ်ကနန်းရှောက်ကသူအစိတ်အနှံ့တွေနဲ့ရင်းနီးပါတယ်လို့ဖွင့်ရပါလေဇကားတွေအမကြီးပြောပြီးမှဆင်တော့ဆရာကြီးဟူကကြောင်ကိုဈေးကူတာပြေးဖို့တဘောတူလိုက်ပါလေ ဒါပဲမဲ့အစိစရကြီးကိုတတ်ပြရမယ်လို့တော့တောင်းဆိုပါတယ်။ကြောင်ကလေးအပေးယူကိုတော့တဖို့တူလိုက်ပြီးတော့ဆရာကြီးဟူကသူ့ရဲ့ခန္ဓာကိုယ်အထက်ကိုဋ်တချင်းကိုချက်ချင်းဆတ်တင်ပါတယ်။အချိန်ပိုင်းလေးအတွင်းမှာပဲအစိတဲ့အလောင်းကရှင်းလင်းသွားခဲ့ပြီးအခုကြောင်သူ့ရဲ့ခရီးကိုဖြစ်စီရတော့မှဖြစ်ပါတယ်။အဲ့ဒီနောက်သူတို့တွေကကွမ်အီလူအိုဆန်တီကိုရှာဖို့အတွက်ခရီးဆက်ကြပါတယ်။ဒါပဲမဲ့ကြောင်ဟာသူ့ရဲ့စနီအတက်ရှိနေတော့မယ်လို့ယူကြည်တာကြောင့်မြို့တစ်မြို့မှာရန်နာကြဖို့ဆုံးပြတ်ပါတယ်။တပတ်မှဆိုတော့ရှင်းရှင်းက တို့ုံချုံနဲ့တပိပြိအနေနဲ့ဤလာခဲ့ပါနဲ့ဆာမူရိုင်းကသူဟာနိုင်ငံပတ်ခရီးထွက်ပြီးတော့အတော်ဆုံးသောကိုခမ်းပညာဖိုက်တာတွေကိုရှောက်ခဲ့ကတို့ရိနဲ့ရှင်းပြိုင်တိုက်ခိုက်ဖို့အတွက်ရည်ရွယ်ပါတယ်လို့ပြောပြပါမပြီးတရုတ်နိုင်ငံရဲ့အတော်ဆုံးတွေအထက်ကတိရောက်အဖြစ်တတ်မှတ်ခံထားရတဲ့အကြောင်းအចောင်းကိုလည်းသူကပြောပြလာခဲ့ပေမဲ့ရှင်းရှင်းကတော့ဒီနာမည်အပေါ်မှာတဲလွန်စားပျောက်နေခဲ့ပါတယ်တဖက်မှာဆိုတော့ဘုံတော်ငယ်ကကျောင်းရခေါင်းကိုဖြတ်ပေးနိုင်မယ့်ဆင်တော့စုကြီးပမာဏအကြီးကြီးကိုပေးရမယ်ဆိုရဲခေါင်းခင်ဘုံဌာနကဝရန်က္က္ဆာကိုမတော်စွားတွားတွေ့ခဲ့ပါပြီး ချက်ချင်းဆိုသလိုပဲတော်ဝင်စစ်တေဝေကသူတို့ကိုဝိုင်းလာကြပါလေသူတို့ကသူ့ကိုဖမ်းဖို့အတွက်ကြိုးစားကြပေမဲ့ကြောင်ကတော့အလုံးကိုအနိုင်ယူခဲ့ပြီးနောက်ဆုံးမှာမြို့ကနေပြန်ထွက်ခွာဖို့ဆုံးဖြတ်ပါလေလင်းနဲ့ပြန်ထွက်ခွာနေစင်မှာတော့ကြောင်ခက်လက်လန်းကန်ရှင်ရှင်ကိုသတိထားလိုက်မိပေမဲ့သူမကသူ့ကိုဘာတုံပြန်ချက်မှမပေးတာကြောင့်ကြီယာနဲ့လုံလောက်ကသူမမဟုတ်ပါဘူးလို့ပြောပြပါလေတော်အထဲကိုရောက်တဲ့အခါမှာတော့ကြောင်ကကွမ်ယူလူအိုဆန်တီဆိုရဲအမျိုးသားကိုတိဒလားဆိုပြီးဘုံတော်ငယ်ကိုစူဆံပါရင်ဘုံတော်ငယ်ကကွမ်ယူလူအိုဆန်တီဆိုတာကသူ့ရဲ့ဆရာပဲလို့ပြောလာခဲ့ပြီးကြောင်အယံကို အော်ပါခီအားကဆိတ်လဲအေးသွားခဲ့ရပါလေခဏကြာမှတော့ဒုံဂျုံပေါ်လာခဲ့ပြီးတော့ဘက်တူကကိုခံပြရမှာအတော်ဆုံးလဲဆိုတော့တက်တေပြဖို့အတွက်တကုတ်ရှင်းရှင်းတိုက်ဖို့ကြောင်းကိုစင်ခေါ်ပါလေကြောင်းကလည်းစင်ခေါ်မှုကိုငင်းပေမဲ့ဆာမူရိုင်းကအတင်းတောင်းဆိုနေခဲ့ပါလေဒါကြောင့်ကြောင်းကလည်းသူ့ရဲ့ကိစ္စတွေပြည်ရတဲ့ရှင်ပြန်ကြပါမယ်လို့ဂတိပေးပါလေသူကဒုံဂျုံကိုသူ့ရဲ့ဘေးမှာရှိတဲ့ကောင်မလေးကဘက်တူလဲလို့မေးကြည့်ပေမဲ့ဆာမူရိုင်းကတော့"ဒုမဟာစာကူရာပါ"လို့ပြန်ဖြေပါလေဒုံဂျုံအင်းကိုပြရတဲ့အခါမှာတော့စာတဆောင်ကိုတွစ်ရှိခဲ့ရပြီးရှင်ရှင်းကပြန်ပြီးဆွဲခန့်လက်ရတဲ့ဆိုတော့တီလီ なんか？ သူအနေနဲ့จองโกတိုင်ရှိဘူးအားကောင်းကင်ဘုံဌာနစီယူလာပြေးရမယ်မဟုတ်ရင်တော့သူတို့ကသူမကိုနာကျင်မှုပေးမယ်ဆိုတဲ့အကြောင်းသွားပြောပြေးရမှာဖြစ်ပါလေဒုံဂျုံကတုံးယောက်အဖွဲ့စီချက်ချင်းပြန်ပြေးသွားခဲ့ပြီးတော့จองโกဇွဲပြကသူကမြစ်ထဲကနေအသိမ့်မိနေခဲ့တဲ့ရှင်းရှင်းကိုကယ်တင်ပြီးခဲ့တာပါအခုသူမကအသက်အန္တရာယ်ရှိနေပါပြီဆိုပြီးဖွင့်ရလိုက်ပါလေနောက်တစ်ရက်မှဆင်တော့ဘုန်းတော်ကြီးကသူတို့ឯကိုกวนอี้လူโอဆန်တီကိုခေါ်သွားခဲ့ပါလေအဲ့ဒီကိုရောက်တဲ့အခါမှာတော့သူတို့ကအကြောင်းစုံကိုဆရာကြီးအားရှင်းပြပေးပါလေဘူးကိုဖွင့်ဖို့လိုအပ်တဲ့ကာထာအတွက်จองကအလုံးအလောက်ထိုက်တန်တဲ့ ဆိုအတီးပြူပြီးတဲ့အခါမှာတော့သူကကြောင်ရက်လက်ဘွားအပေါ်မှာကာသာကိုရေးပေးလိုက်ပါလေမိုးတော်ငယ်ကသူ့ဆီရနေပဲနေခဲတော့ဖို့ဆုံးဖြတ်တာကြောင့်ကြောင်ရဲ့လုံလို့ကပဲရှင်ရှင်ကိုကဲဖို့အတွက်အမျိုးကိုချက်ချင်းပြန်လျှောက်ကြပါလေတနည်းအားဖြင့်တော့သူတို့ကရဲ့နာကြပြီးကြောင်ဟာကာသာနဲ့ဘူးကိုဖွင့်ဖို့ကြိုးစားပါလေတိုင်ရှိဘူးကိုအောင်မြင်စွာနဲ့ဖွင့်ပြရတဲ့တပြိုင်ထဲထရုတ်တရက်ယုံတင်ပေါ်လာခဲ့ပါလေဒါပေတော့လောင်းကတရှိုးဖြစ်နေခဲ့ပြီးဒီတစ်ချိန်လုံးမှာယုံတင်အတွက်အလလုံပြေးနေတာဖြစ်ပါလေသူမှာကဘူးကိုလွယူကာကာသာကိုမတ်မိတယ်လို့ဝန်ခံပါလေ သူတို့ထွက်သွားကြစေမှာတော့ຈອງໂກໄຟເຕີတွေကတိုက်ခိုက်ကြပေမဲ့သူກໍອາလုံးກໍອ ଳ ໄກကလေးອະນາຍຸເຄ ებ ပါတယ်ລົງໃນຍຸມເປັນໂຕກໍກາງເກມົກຖານະກໍປ່ຽນຈາပြီးတော့ອຈໍສີຍະສຸດຣາကိုບາອຸສີປຽັດຈາပါတယ် သူကကြမ်းစာကိုပိုက်နိုင်အောင်စကြိုးစားလိုက်ရကြောင်ရဲ့ရန်ကနေဒီနေရာကိုကောက်ွက်ထားဖို့တပည့်ကွာမိတ်ပြပါလေခဏအကြာမှာတော့ဆောစောကခေါာအရိုက်ခံရပြီးမငံ့ပြန်ရနေပြီးဖြစ်တဲ့ရှိချင်းကိုကဲပေးဖို့အတွက်ကြောင်ကအနံတော်ကိုရောက်ရှိလာခဲ့ပါလေသူတွေကသူ့မကိုလှုပ်ပြီးဖို့အတွက်ငင်းနေတဲ့အခါမှာစစ်တပ်တက်လုံးကိုလက်ပလာနဲ့ရင်ဆိုင်ဖို့ကြောင်ကရောဆုံးပြတ်ခဲ့ပါလေသူကဒညာနာတရဘာမှမရှိလိုက်ဘဲနဲ့ဖိုက်တာတွေအလုံးကိုအနားယူခဲ့ပါလေအစိုက်ဆရာကြီးကခေါလောင်းကိုတီးလာခဲ့ပြီးသွေးဆာနေတဲ့ Russian Setic ကိုစင့်ခွာလိုက်အောင်ကြောင်ကိုတတ်သိခဲ့ပါလေစွန်ပြီး ပေါ့ချန်တန်ပို့ပြီးတော့မြန်ဆန်ခဲ့ပြီမြဲကြောင်အတွက်ကတော့ကိစ္စတိမရှိပါဘူးနောက်ဆုံးမှာတော့နောက်ဆုံးလက်ချန်ဖိုက်တာရဲ့အဖြစ်အလောင်းနဲ့ယုံတင်ထွက်လာခဲ့ပါတယ်။မြောက်တောင်ဖြစ်နေခဲ့ပြီမြဲလဲကြောင်ကတော့သူတို့အတွက်အလွန်အင်အားကြီးနေသေးဖြစ်ကသူတို့နှစ်ယောက်ကိုတွေ့ရလက်သုံးတိုက်ရှိတိုက်ခွနဲ့နေနေနိုင်ခဲ့ပါတယ်။ တချိန်တည်းမှာပဲရှင်ရှင်ကိုကယ်ဖို့အတွက်ဒုံဂျုံရောက်ရှိလာခဲ့ပါတယ်အစိတ်ဆရာကြီးကအစိတ်မုတ်တွေကိုလှုပ်ဖို့အတွက်ဂျူးစားပြီးမဲ့ဆာမူရိုင်းကရောအမုတ်တွေကိုပိတ်ဆို့လိုက်ကဆရာကြီးအပေါ်တာတံပြန်တည့်ရောက်သွားစေခဲ့ပါတယ်ကံဆိုးရှင်တော့ရှင်ရှင်ကသူ့ကိုမမတ်မိတော့တာကြောင့်သူ့ဝမ်းနဲ့တွားခရပြီးထွက်သွားခဲ့ပါတယ် ခဏကြမှာတော့တာရဲတရိစ္ဆန်နိပြူဟာနဲ့မတိမျိုးစုတရတို့ကိုကြွမ်းကျင်ပိုင်နိုင်တော်ပြီဖြစ်တဲ့ဘအိုကသူ့ရဲ့အကြီးအချင်းကိုဆစ်ဆေးဖို့အတွက်နောက်ဆုံးထွက်လာခဲ့ပါလေဆဆချင်းမှာတော့ကြောင်ကသူနဲ့ရှင်းပြဖို့အတွက်ခက်ခဲခဲ့ပေမဲ့ဒုံဂျုံကပြလာကူပေးခဲ့ပါလေတိုက်ပွဲကလည်းဆက်လက်ဖြစ်ပွားခဲ့ပြီးကြောင်နဲ့ဆာမူရိုင်းတို့ကဘအိုကိုတလဲစီတိုက်ခိုက်ပါလေဒါပေမဲ့ရန်သူကသူတို့ထက်ကိုတည်တည်တဲ့သားကြီးပို့ပြီးတော့အားတားနေခဲ့တာကြောင့်ဘာမှသိမလုပ်နိုင်ခဲ့ပါဘူးရုတ်တရက်ဆရာကြီးကွမ်အီလူအိုဆမ်တီရဲ့အကြံဉာဏ်စကားကိုကြောင်တတိယခဲ့ပြီးတော့ ကောင်းကင်ဘုံဌာနရခေါင်းဆောင်ကိုရင်းမြန်ပညာထုတ်တုံးပေးလိုက်ပြီးတော့အတော်ကလေးအထင်အသာသွားစေခဲ့ပါလေ။နောက်ဆုံးမှာတော့သူအခုအချိန်ထိမတိမျိုးမဟုတ်တေဘူးဆောင်ကိုတဘောပောက်ခဲ့ပြီးဘာအိုတေဆုံးသွားခဲ့ရပါလေ။အဲ့ဒီနောက်သူတို့ကနန်းတော်အထက်ကိုဝင်ကြပြီးအစိတ်ဆရာကြီးကသူအစိတ်သူမိကမချိမဆန့်တေသွားရတာကိုမြင်ကြရပါလေ။အမျိုးသားနှစ်ယောက်ကရှည်ရှည်ဆီကိုတပြိုင်နက်တည်းရှီးကန်လာကြပေမဲ့သူမှာကကြောင်ကိုရွေးရှင်လိုက်ပြီးတော့ဆာမူရိုင်းကိုစိတ်ပြတ်သွားစေခဲ့ပါလေ။နောက်နေ့ရှိကြပါတဲ့အချိန်တစ်ခုမှာဆိုတော့ကဘာအပေါ်မှာအကောင်းဆုံးဖိုက်တာဘက်တူလဲဆွဲအဖြစ်ကိုထုတ်ဖို့ကြောင်တဲ့ဒွန်ဂျွန်တို့ကပြန်လေတွေးစမ်း ကျောက်ပါလေစက္ကလီကလေးဒီညမှာဆုံးတက်သွားခဲ့ပါလိ။ဤစုပေးကြပြစ်တမ်းများအားလုံးဂျေစုသူတင်ရှိပါခင်ဗျာ။